ဒါမြန်မာပြည်မှာဖြစ်ပြနေတဲ့အရာတွေပေါ့နော်ဒီစာကအကောက်ပိုက်စင်ခွန်တူလာကရေးထားတဲ့စာပေါ့ရန်ကုန်ပြန်ချင်လိုက်တာရန်ကုန်ပြန်ချင်တဲ့သူတွေအတွက်မမဖတ်ပေးမယ်မင်းတို့အရန်ပြန်ချင်တဲ့ရန်ကုန်ဆိုတာမင်းတို့စိတ်ကူးထဲမှာပဲစီတော့တာဖြစ်နိုင်တယ်ရန်ကုန်လေးပြန်ချင်လိုက်တာအိမ်ကိုလွမ်းတယ်မိသားစုနဲ့အတူပြန်နေချင်းပြီးဟုတ်တယ်လွမ်းမှာပေါ့မနဲ့ခင်းလက်ဖက်ရင်ဆိုင်လေးကိုလွမ်းမယ်လမ်းထိပ်ကမုတ်ဟင်းခါကိုလွမ်းမယ်မိုးရွာရင်ရန်ကုန်လမ်းမတွေရဲ့အနံ့ကိုလွမ်းမယ်ကိုတိခက်တဲ့လမ်းလေးတွေဆိုင်လေးတွေလူလေးတွေကိုလွမ်းမယ်ဒါပေမဲ့မင်းလွမ်းနေတာရန်ကုန်မဟုတ်ဘူးထင်တယ်မင်းလွမ်းနေတာကအရင်တုန်းကမင်းတိခဲ့တဲ့ရန်ကုန်အဲ့ဒီရန်ကုန်ကတော့ဒီနေ့မင်းပြန်တွေ့ချင်တယ်လို့စီချင်မှစီတော့မှာလေစိတ်ကနေစမယ်တချိန်ကနိုင်ငံသားကနေပြန်လာရင်အိမ်ပြန်ရောက်ပြီဆိုတဲ့ခံစားချက်နဲ့ရင်ထဲမှာပျော်နေခဲ့တာအခုတော့ဖုံးလိုင်းရမလား VPN လို့မလားဘာတွေစစ်ဆေးခံရမလဲဘယ်လိုသွားရမလဲအိမ်ပြန်လာတာတောင်စိတ်ထဲမှာတွားချက်စရာတွေပါလာပြီးတော့လမ်းပေါ်ရောက်ပြီဆိုတာနဲ့အိတ်ကထက်ကပိတ်ဆန်ကိုအတွက်ပဲတုံးဖို့မဟုတ်တော့ဘူးတနေရာသွားရင်ဘယ်လောက်ကောင်းမလဲဘယ်သူကဘာအကြောင်းပြပြီးငွေတောင်းမလဲတခုခုဝယ်ရင်ဘယ်လောက်ပေးရမလဲဘယ်နေရာမှာဘယ်လိုကုန်ကြစရိတ်တွေထပ်တက်လာမလဲနိုင်ငံသားမှာလှပေါင်းများစွာချွေတာပြီးစုထားတဲ့ငွေကရန်ကုန်ရောက်တာနဲ့မတိမတာပျော်ဝင်သွားတယ်မောက်ဟင်ခါတပွဲ3000ဝန်းကျင်လမ်းထိပ်ကိုမုတ်လေးတခုသွားဝယ်တာနဲ့9000 1000အရင်ကတော့ပိတ်ဆန်နေပါပဲလို့ထင်ခဲ့တဲ့ပမာဏတွေကအခုတော့နေ့တိုင်း3ရင်နဲ့ဘယ်လိုပျောက်သွားမှန်းမသိတော့ဘူးပြီးတော့ညရောက်လာတယ်7နာရီလောက်ကြော်သွားရင်အရင်ကလိုလူတွေနဲ့စီကားနေတဲ့ရန်ကုန်လမ်းတွေကိုမတွေ့ရတော့တဲ့နေရာတွေစီလာတယ်အပြင်ထွက်ချင်ပေမဲ့ဘယ်အချိန်ပြန်ရောက်မလဲလမ်းမှာအဆင်ပြေပါမလားလုံခြုံပါမလားဆိုတဲ့အတွေးတွေကပျော်ရွှင်မှုထက်အရင်ရောက်လာတယ်လုံခြုံမှုဆိုတာလဲအရင်လိုတန်မှန်အရာတခုမဟုတ်တော့ဘူးဒါနဲ့မင်းနိုင်ငံသားကနေစုလာတဲ့ပိတ်ဆံတွေကိုရန်ကုန်ပြန်ရောက်ရင်အေးစစ်စစ်သုံးမယ်ထင်လားမထင်နဲ့ဂုံစည်းနှုန်းကမင်းပိတ်ဆံကိုမင်းမသိအောင်တဖြည်းဖြည်းစားသွားလိုက်မယ်ဒီနေ့1000မနေ့ဖန်2000တပကုံတော့ဘယ်လောက်သုံးမိမှန်းမသိတော့ဘူးတလားကြရင်နိုင်ငံသားမှာဒီလောက်ကြာစုထားတာဘာလို့ဒီလောက်မြင်မြန်ကုံသွားတာလဲဆိုပြီးကိုပြန်မေးမိလိုက်မယ်ဒါကြောင့်နိုင်ငံသားမှာနေပြီးရန်ကုန်ကိုလွမ်းတဲ့အခါတစ်ချိန်ကမင်းတို့ချစ်ခဲ့တဲ့လက်ဖက်ရင်ဆိုင်လမ်းဘေးမောက်ဆိုင်ညဘက်လမ်းဆောက်ခဲ့တဲ့လမ်းတွေကနေရာအတိုင်းစီနေနိုင်ပေမဲ့အဲ့ဒီအချိန်ကရန်ကုန်ရဲ့အနှစ်သာရကတော့တဖြည်းဖြည်းနဲ့ပျောက်ကွယ်သွားခဲ့တာကြာပါပြီအတိတ်ကိုလွမ်းတာနဲ့အတိတ်ထဲကိုပြန်နေထိုင်လို့ရတာမတူဘူးပြန်ချင်ရင်ပြန်ပါအိမ်ကိုလွမ်းရင်အိမ်ပြန်ပါမိသားစုကိုလွမ်းရင်မိသားစုနဲ့အတူနေပါဒါပေမဲ့လွမ်းလို့တခုတည်းနဲ့မဆုံးဖြတ်ပါနဲ့အိမ်ရောက်ပြီးဘယ်မှာနေမလဲဘာအလုပ်လုပ်မလဲတလဘယ်လောက်ကုန်မလဲကိုစုထားတဲ့ငွေဘယ်လောက်ကြာခံမလဲအခြေအနေမကောင်းရင်ဘယ်လိုရတည်မလဲဒါတွေကိုအရင်တွက်ပါဘာလို့လဲဆိုတော့မင်းပြန်ချင်နေတာကမင်းရင်ထဲမှာကြံနေသေးတဲ့ရန်ကုန်ဖြစ်နိုင်တယ်ဒါပေမဲ့မင်းပြန်သွားရမှာကအဲ့ဒီရန်ကုန်မဟုတ်တော့ဘူးတခါတလေအိမ်ဆိုတာပြန်သွားလို့ရတဲ့နေရာတော့ဟုတ်တယ်ဒါပေမဲ့အရင်ကလိုပြန်တွေ့ရမယ့်နေရာတော့မဟုတ်တော့ဘူးဗျကလစ်တစ်ခုံးနဲ့ဩဂုတ်18ရက်နေ့မှာရေးထားတဲ့စာပါမမိုဒီစာတွေကိုဖတ်ပေးတာမြန်မာပြည်သူပြည်သားတွေအတွက်အကျိုးရှိမယ်လို့ထင်တယ်နော်အဲ့ဒါကိုနိုင်ငံရေးတော်လှန်ရေးဆိုတာကိုနဲ့မဆိုင်ဘူးလို့နော်စဉ်းစားနေတဲ့သူတွေအတွေးတွေပြောင်းပေးကြပါ